ကျွန်တော်တို့အမြင်နဲ့တင်ဆက်ပေးနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့အခေါက်မှာတော့ကမ္ဘာကျော်ကုမ္ပဏီပေါ့နော်ဒါကျွန်တော်အားလုံးလည်းသိဘူးကြပါတယ်GE လို့ခေါ်တဲ့ကမ္ဘာကျော်ကုမ္ပဏီတစ်ခုရဲ့စီမံခန့်ခွဲမှုအကြောင်းအရာလေးတစ်ခုကိုကျွန်တော်မင်းနဲ့ပိုင်းစားအသေးအမှတ်ဖွဲ့ရအစီအစဉ်လေးကနေပြီးတော့ကျွန်တော်ပြန်ပြီးတော့ကြိုးစားပါရစေအဲ့တော့ CEO ကြက်ခွဲရဲ့ကျွန်တော်တို့ဒီနေ့ရှင်းပေးမယ့်စီမံခန့်ခွဲမှုနီးစနစ်ကလေးတစ်ခုကတော့20 70 10ဆိုတဲ့နီးစနစ်ကလေးတစ်ခုဖြစ်ပါတယ်။အဲ့တော့သူကတော့ဒါကိုဘယ်လိုခေါ်သလဲဆိုရင်ဝန်ထမ်းတွေကိုအဆင့်ခွဲခြားခြင်းလို့သူကသတ်မှတ်ထားပါတယ်။အဲ့ကျွန်တော်တို့တချို့တွေကတော့ပြောလို့ရှိကြတယ်တောင်းတဲ့တောင်းအဆင့်ခွဲခြားတာမကောင်းဘူးပေါ့နော်တခုနဲ့တခုခွဲထုတ်ထားတာမကောင်းဘူး။ဒါပေမ
ဝန်ထမ်းသိန်းပေါင်းများစွာ business unit လိုက်ကဝန်ထမ်းပေါင်းများစွာကိုအမျိုးအစား3ခု group 3ခုခွဲထုတ်လိုက်ပါတယ်ဒါကတော့အဲ့ဒီထဲမှာရှိတဲ့အတော်ဆုံး 10% ဒါကို sorry ကျွန်တော် 20% ပေါ့လူရောက်20ကို 20% ကိုအတော်ဆုံးလူတွေအဖြစ်ရွေးထုတ်လိုက်ပါတယ်နောက်တစ်ခါကျွန်တော်တို့ကျန်တဲ့ 70% ကိုတော့အလင်းအလတ်တန်းစားအဖွဲ့အဖြစ်သူကရွေးထုတ်လိုက်ပါတယ်။ Okay နောက်ပြီးသွားတဲ့အချိန်မှာနောက်ဆုံးကျန်ခဲ့တဲ့ 10% ကိုတော့ဒါ performance အနည်းဆုံးဒီလိုမျိုးကျွန်တော်သတ်မှတ်ပြီးတော့ခွဲထုတ်လိုက်ပါတယ်။အဲ့တော့သူကနှစ်တိုင်းဒီကောင်ကိုလုပ်ပြီးတဲ့အခါမှာကျွန်တော်တို့အပေါ်ဆုံးကအတော်ဆုံးဆိုတဲ့ 20% သောလူတွေကိုတော့သူက incentive တွေ promotion တွေ salary increment တွေဒါတွေကိုသူပေးပါတယ်။အဲ့တော့အလင်းမှာကျန်ခဲ့တဲ့ 70% ပေါ့ဒီလူကတော့လူအများစုဖြစ်ပါတယ်ဒီလူအများစုကိုတော့သူကထပ်ပြီးတော့ analysis တစ်ခုထပ်လုပ်ပါတယ်ဒီလူတွေဘာကြောင့်အပေါ်က 20% နဲ့မှမပါရတာလဲ 20% နဲ့ကိုပါလာဖို့အတွက်ဘယ်လို sporting တွေပေးရမလဲဘယ်လို knowledge တွေဘယ်လို training တွေပေးရမလဲအစရှိတဲ့အရာတွေကိုသူကစပြီးတော့စီမံဖန်တီးပါတယ်အဲ့တော့ဒီ 70% နဲ့လူတွေကိုနောက်နှစ်မှာ 20% နဲ့ပါလာအောင်သူစီအတက်နိုင်ဆုံး sporting ပေးပါတယ်အဲ့ကျန်တဲ့ 10% ကိုတော့အကြဆက်ဆုံးပြောရမယ်ဆိုရင်အလုပ်ဖြုတ်ပစ်ခဲ့ပါတယ်အဲ့တော့ခုနကျွန်တော်ပြောခဲ့သလိုပေါ့ 20% နဲ့မှပါသွားတဲ့အတော်ဆုံးလူတွေလို့သတ်မှတ်ခံရတဲ့လူတွေကတော့တကယ်ကိုသူတို့စိတ်ကြည်နမ်းမှုရကြသလို 70% ကလည်းအထက်ကိုရောက်ဖို့ sporting တွေပေးရလေရှိကြတယ်အဲ့တော့ 10% ကိုတော့အလုပ်ထုတ်ပစ်လိုက်တဲ့အခါမှာဂျက်ဝဲကဒါလူတိုင်းနှီးပါးရဲ့အဝေးဖန်မှုကိုခံခဲ့ရတယ်ပေါ့အထူးလက်ထက်မှာ business unit ပေါင်းများစွာလူတောင်းနဲ့ချီသိန်းနဲ့ချီပြီးတော့အလုပ်ဖြုတ်ခဲ့တာကိုအလုပ်ပစ်ခဲ့တဲ့အတွက်သူကရက်ဆက်တဲ့လူပေါ့ဒီနီးလန်းဒီတကယ်ကိုလုံသားတွေပေါ်မှာရက်ဆက်တဲ့လုံရက်လို့သူတို့ကဝေဖန်ခံခဲ့ရကြပါလေ။ဒါပေမဲ့ဂျက်ခွဲကတော့သူ့ရဲ့ဒီအစီအစဉ်ကိုဆက်လက်ပြီးတော့ရအောင်အကောင့်ထည့်ပေါ်ခဲ့ပါလေဗျ။အဲ့တော့သူ့ရဲ့ပြန်လည်ဖြည့်ရှင်းပေးတဲ့အချက်ကလေးကတော့ကျွန်တော်ဒီ 10% ဒီအလုပ်ထုတ်ပြစ်လိုက်တဲ့အတွက်ဒါသူ့ရဲ့ဘဝကိုမကောင်းမှုတွေဖြစ်သွားစေရမဟုတ်ဘူးပေါ့။အဲ့တော့သူကဒီ 10% ကိုလည်းဒီတိုင်းထက်ပြီးတော့မထားပါဘူးဗျ။အဲ့တော့သူအလုပ်ထုတ်ပြစ်လိုက်တဲ့ဒီ 10% ကိုသူကဆက်လက်ပြီးတော့စောင့်ကြည့်နေတယ်။အဲ့တော့သူတို့ဒီဘာကြောင့်ဒီလုပ်ငန်းခွင်မှာအလင်းအလက်အဆင့်တွေမှတော့မပါနိုင်ရတာလဲ။ဒါဒီသူတို့ရဲ့နေချောင်းနဲ့မကိုက်လို့သူတို့စိတ်ပါဝင်စားမှုမရှိတဲ့အလုပ်ဖြစ်နေလို့အစရှိတဲ့အကြောင်းတရားအမျိုးမျိုးကြောင့်ဆိုတော့သူကခံမမ်းမိပါလေ။ဒါကြောင့်သူကဒီလူတွေဒီအပြင်ပကိုရောက်သွားပြီးတော့တခြားကုမ္ပဏီတစ်ခုမှဘလို့အောင်မြင်မှုတွေရလာနေတယ်ဆိုတော့သူဆက်လက်လစ်လာတယ်။ဒါကိုပြန် share ပြီးတော့သူ့ရဲ့စီမံခန့်ခွဲမှုနီးစပ်ဒီအောင်မြင်ကြောင်းမှန်ကန်ကြောင်းသူဒီတက်တည်ပြခဲ့ပါလေ။အဲ့တော့သူဖြိုးထုတ်လိုက်တဲ့ 10% တွေကလူတော်များများတခြားကုမ္ပဏီတွေမှာအကြီးအကဲမန်နေဂျာတွေဖြစ်ကုန်တယ် CEO တွေဖြစ်သွားတယ်။အစရှိတဲ့သတင်းတွေကိုသူကပြန်လည်ဖော်ပြပြီးတော့သူ့ရဲ့စီမံခန့်ခွဲမှုစနစ်ဒီအောင်မြင်ကြောင်းတက်တည်ထူခဲ့ပါလေ။ဒါတော့ဒီနီးလန်းလေးကနည်းနည်းရက်ဆက်တယ်လို့ပြောလို့ရပါမယ်။ကျွန်တော်ဂျက်ဝဲရဲ့အကောင်းဆုံးသောစီမံခန့်ခွဲမှုနီးတွေကတော့တစ်ခုအဖြစ်ကျွန်တော်တမိုင်းတွင်ချန်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကတော့ရနိုင်ဒီမှာစီမံခန့်ခွဲမှုနီးစစ်တွေကိုလစ်လာပြီးတော့ကျွန်တော်တို့ရဲ့ workplace ကိုအကောင်းဆုံးဖြစ်အောင်လုပ်ဖို့ကျွန်တော်တို့ရဲ့တာဝန်ပဲဖြစ်ပါတယ်။ Okay ပါ။ဒါဆိုကျွန်တော်ဒီနေရာမှာပဲခဏညှနာလိုက်အောင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့လည်းအကောင်းကြီးဆုံးပါဗျာ။